ဒီသမ냐မင်္ဂလာပါခင်ဗျာကျွန်တော်များရဲ့ဟာတာတာစီစဉ်နေပြီးတော့ကျူတူလိုက်ပါတယ်ကျွန်တော်များရဲ့ဟာတာတာစီစဉ်လေးဟာကွယ်လွန်သွားရှာပြီဖြစ်တယ်ကန်နဝင်းလူရှင်တော်ကြီးများအလွမ်းပြေပါဗျာအဲ့ဒီလိုဖြစ်အောင်ကျွန်တော်တို့ဒိုင်တာမောင်တီးကနေပြီးတော့စီစဉ်တစ်ဆက်ပေးခြင်းဖြစ်ပါတယ်ပြည်သူချစ်တော်လူရှင်တော်များကွယ်လွန်သွားတဲ့အခါမှာပိဒ်ရင်ထဲမှာဟာကနေဖြစ်ပြီးတော့သူတို့ရ
အမှုဘွယ်အဖြစ်ဒီစီဇန်လေးကိုတည်ဆက်တာဖြစ်ပါတယ်ဟာတတတာလို့နာမည်လည်းပေးထားဖြစ်ပါခင်ဗျာဒီပါစီဇန်မှာတော့ကျွန်တော်တို့ဟာတတတာမှာအဲမြန်မာနိုင်ငံလုံးချစ်တဲ့လူရှင်တော်ကြီးကိုမော့အကြောင်းပဲဖြစ်ပါတယ်ကိုမော့ကျွန်တော်တို့ကလည်းပြောမယ်ဆိုရင်မကြသေးခင်လို့ပြောလို့ရပါတယ်ကျွန်တော်တို့ဆိုလို့ရှိရင်အခုချိန်ထိကိုမော့ဟိုတည်တယ်လို့တော့မထင်ဘူးအဲတက်ကြီးစင်စားရှိနေတယ်လို့ပ
ဒီဗမာပြည်တနင်္သာရီမှာရှိကြတဲ့သူ့ရဲ့ပရိသတ်အားလုံးကလည်းကိုမောက်ကိုအဲ့လိုဖြစ်နေပဲလို့ကျွန်တော်တို့ယုံကြည်ပါတယ်ကိုမောက်ကဆိုလို့ရှိရင်ကျွန်တော်တို့ဒီလူရှင်တော်ထဲမှာအင်မတန်ထူးကြတဲ့လူရှင်တော်ပါဒီကားဆွဲဘုရားသုံးချက်စာအနေပြီးတော့ယနေ့မြန်မာပြည်မှာအောင်မြင်ဆုံးအကျော်ကြားဆုံးနဲ့ပတ်စံအချမ်းသာဆုံးလူရှင်တော်ဖြစ်တဲ့အထိကြိုးစားသွားတဲ့လူရှင်တော်တွေတူဖြစ်ပါတယ
အပ်တယ်မိမကိုပေးတယ်သူကတော့အဲ့မှာအိမ်စုပ်ကလေးနဲ့ဖနှတ်စုပ်ကလေးနဲ့ဒီလိုနေခဲ့တဲ့လူချင်းတော့ပါလူချင်းတော်ကောင်းတယောက်လို့ပြောလို့ရပါတယ်ဒါကြောင့်ဒီနေ့ကိုမော့ရဲ့အကြောင်းကိုကိုမော့နဲ့အတူလက်ဘွန်တတိအဲတတလုံးနီးပါလုတ်ကင်လာခဲ့တဲ့နုပညာလုတ်တွေလမ်းလျှောက်လုတ်ခဲ့ကြတဲ့အဲလူချင်းတော်ကြီးဦးတိန်ညွန့်နဲ့လူချင်းတော်ကြီးဦးပီစီတို့ကနေပြီးတော့ကျွန်တော်နဲ့အတူပြန်ပြောင်းအောင်မွေရလေးတွေကိုဆွေးနွေးကြမှာဖြစ်ပါတယ်ဒါကြောင့်အဲဦးတိန်ညွန့်နဲ့ဦးပီစီခင်ဗျာအစင်းနေဖြင့်ဆွေးမော်ကြွပါလို့ဖိတ်ခေါ်ပါခင်ဗျာမင်္ဂလာပါခင်ဗျာမင်္ဂလာပါမင်္ဂလာပါအဲပါပါအခုလိုတကူတကားနဲ့ကျွန်တော်တို့ရဲ့အစီအစဉ်လေးကိုလာရောက်ပြီးတော့ဒီတွေ့ဆုံဆွေးနွေးပွဲရဲ့အတွက်အထူးပဲကျေးဇူးတင်ပါတယ်။နောက်ပြီးတော့ကိုမော့နဲ့ဆိုလို့ရှိရင်ဟိုဆရာတို့မြောက်ကတော်တော်ငယ်ငယ်လေးတွေကတွဲခဲ့ကြရလို့ငယ်ပေါင်းနေပေါ့ငယ်ပေါင်းနေပေါ့ငယ်ပေါင်းနေပါငယ်ပေါင်းနေပေါ့အဲ့တော့ကျွန်တော်ကိုပီစီကိုအရင်မေးပြရစီကိုမော့နဲ့စတွေ့ခဲ့ပုံလေးစပြီးတွဲခဲ့ပုံလေးလက်တွဲခဲ့ပုံလေးကိုရှင်းပြပေးပါလား။သူစရောက်လာတော့ရွာကနေထွက်ပြေးလာတယ်တဲ့လူရှင်တော်လှုပ်ချင်လို့ဟုတ်ကဲ့ထွက်ပြေးလာတယ်ဆိုတော့ဘယ်ရောက်သွားလဲဆိုတော့ဥစိမ်မာတင်ဇတ်တယ်။အော်ဟုတ်ကဲ့။အဲ့ဒီဥစိမ်မာတင်ဇတ်ရဲ့ဇတ်ဆရာဥစစ်တို့ဆိုတာကကျွန်တော်တို့ရဲ့ဆရာရင်း။အော်ဟုတ်ကဲ့။ဆရာရင်းမှာကျွန်တော်တို့ကမန္တလေးမှာအငိမ့်ထောင်နေအဲ့ဒီတော့အဲ့ဒီအချိန်မှာဒီစိမ်မာတင်ဇတ်မန္တလေးရောက်တိုင်းရောက်တိုင်းဒီဆရာတွေကအိမ်မှာလာလာနေကြတယ်။ဟုတ်ကဲ့။အဲ့တော့ဥစစ်တို့ကမေးတယ်မင်းဘာလုပ်ချင်တာတော့တဲ့ကျွန်တော်လူရှင်တော်ပညာသင်ခြင်းလို့ပါဟုတ်ပြီ။လူရှင်တော်ပညာသင်ခြင်းရင်မန္တလေးကပို့ส่งပါတယ်ဆိုပြီးတော့ကျွန်တော်တို့အိမ်ကိုပို့ပေးခဲ့တယ်။အော်ဟုတ်ကဲ့။ဘောင်းမီလူလေးနဲ့ဟုတ်ကဲ့။လောအိတ်ကလေးထိတ်ထုံးပြီးတော့မှတ်မှတ်ရရဖဏတ်မပါဟုတ်ကဲ့။အိမ်မှာရောက်လာတယ်။အဲ့ဒီတော့မန္တလေးမှာကျွန်တော်တို့ကသုံးငိမ့်ထောင်ထားတယ်။အဖေကတစ်ငိမ့်ကိုကတစ်ငိမ့်ကိုညီကတစ်ငိမ့်အငိမ့်သုံးငိမ့်တအိမ်ထဲမှာထောင်ထားတယ်။အော်ဟုတ်ကဲ့ဟုတ်။တော်တော်စီဝိုင်းထောင်ရခဲ့။အဲ့တငိမ့်တအိမ်ထဲမှာသုံးငိမ့်ထောင်ထားခဲ့။ဟုတ်ကဲ့။အဲ့တော့မင်းပညာသင်ခြင်းရင်ဟောတယ်မှာသုံးငိမ့်ရှိတယ်။ကြိုက်တဲ့အငိမ့်လေးလား။တင်းမင်းပုံတော့ကြောင်ညာတဲ့ငါမထက်နိုင်ဘူး။ဘာဖြစ်လို့လဲဆိုတော့မင်းကဘယ်ကလာလို့လာတဲ့ကောင်မှမသိဘူး။မင်းထွက်သွေးပြေးသွားရင်ငါဒီကြောင်ညာတဲ့နဲ့မင်းပုံနဲ့ငါဒုက္ခရောက်လိမ့်မယ်။ဟုတ်ကဲ့။ငါမထက်နိုင်ဘူး။လူတဲ့ငါကြည့်တတ်တာ။ဟုတ်တယ်။ဟုတ်ကဲ့။အဲ့တော့အိမ်မှာသူတော်ပါတယ်။ခလေးထိန်တယ်၊ထမင်းချက်တယ်၊ရေခတ်တယ်အကုန်လုပ်တယ်။ဟုတ်ကဲ့။နောက်အဲ့ဒီအချိန်မှာရန်ကုန်ကအငိမ့်နေရမန္တလေးမှာလာလာကနေတဲ့အချိန်ပုံတိုင်းတို့စမ်းညွှန်စီတို့စသဖြင့်အဲ့လိုကတဲ့အချိန်လာလိုက်ခဲ့ကက်ဆက်တလုံးဆွဲပြီးတော့စန္ဒီယာဂုံပေါ်မှာကက်ဆက်တင်ဖမ်းအရမပြက်လို့မှန်သမျှတော်တော်လေးကြိုးစားခဲ့ဟုတ်ပါဘူးပြက်လို့မှန်သမျှဖမ်းမနဲ့မိုးလင်းတာနဲ့ဝရန်တာမှာဝင်းရည်မှောက်ပြီးရည်လဲရည်ရေးလဲရေးကြက်လဲကြက်မှတ်လဲမှတ်အဲ့ဒီလိုကျင့်လာခဲ့တာဟုတ်ပါဘူးတော်ပါတယ်တော်တော်တော်ပါတယ်သူလေးလာအဲ့ဒါနဲ့ဒါကြောင့်လဲကိုမော့ရဲ့လို့ရှမ်းရှမ်းတောက်ကြော်ကြားခဲ့တာဟုတ်ပါဟုတ်ပါသူရဲ့ဒီဟိုဝါဒနာပါမှုအားလေးလာမှုလေးလာမှုအားတည်လွန်ကောင်းခဲ့တာပေါ့နော်တခြားသူ့ရဲ့ဘဝအားလုံးကိုပြစ်ပြီးတော့ဒီထဲမှာနှိပ်ပြီးတော့လုခဲ့လုံးဝကိုနှိမ့်ပြထားတာပါတော်ပါတယ်ဒါတော့စတွေ့ပုံပေါ့နော်ဟုတ်တယ်ကိုနင်းတော့ဇာဥတိန်ညွန့်နဲ့ကြတော့ကိုမုန်းနဲ့ဘယ်လိုနေရဘယ်ချိန်ဘယ်နှစ်ခုနှစ်လောက်မှစပြီးရှင်းနေတယ်စတွေ့ရကြတယ်
군은 너무 많이 있어. 아. 아이고, 우리 야, 시만에마, 네, 루루보, 루루보와, 시만에마, 룽에랑 까리. 아, 시마, 루야라라. 세우토, 소기네, 세이, 소기네. 후대님은 저는 리자리, 아래 룽에랑에 맞도록 리자와래. 저는 레키마. 땡레, 땡비와, 저거, 그거. 저 룽에 다운에, 야, 두 사까. 아라 리자지 비바. 두가 사페. อะนั้นก็เลยกูนบ้าปี้จิมาปี้จิแล้วกูเลจงอุเด็งเลยยังว่าเลจงทุกข์กาแล้วตู้จิไล่တော့เลยตัวไอ้เลจงนี้เนี่ยกาครับครับไอ้อย่างเหี่ยวมิ้นไอ้เลจงมิ้นดาวชอบโตมะมิ้นเลยอ่ะง้าแต่กองเลยครับครับสู้ไอ้เสียนซาไปแล้วตัวไอ้เลจงนี้เนี่ยกาครับครับไอ้อย่างคุณเนี่ยတော့ไม่มาพูดกว่าไอ้เสียนซาตัว ไอ้เลจงอะไรตู้บัวตัวกะเอมรันยีจีตัวบาระเอาแล้วสอดิโกม้อเนี่ยลีดันสุบิ่นอกกะนี่เปาะโกม้ออตุเนี่ยดีลีโอย่องลุกไปแล้วโกม้อนอกกะไลท์ตุอ่ะเราไลท์ตุอ่ะไลท์ลุกจ่าเสียเลยเอาเด้อถ้าถ้าตู้เนี่ยมาซ้วยส่องปูอ่ะตู้ไปแต่ชิดแต่อาบนมานอกกะไลท์ลาจ่าเราเอาเด้อโดดออกไปเด้อเราดิเราเนี่ยส่วนแล้วถ้าโหบีดีโอรีโอยกชินนี่ยอกาบองเหมียวๆซะแยกแค่ปูเด้ตวยไปแล้วนอกไปแล้วเราก็ป่วยเลยกะแก่อ่
ตัวสกาเปียวนั่นเนี่ยย้ายเนี่ยบ่ครับだแม้น้าแล้ววนออกเปล่าได้นะสิ้นยิงตะเปะตะแกก้าวเนี่ยวนๆก้าวเนี่ยไอ้สิ้นยิงก้าวเนี่ยจองเลุชิอยู่แล้วตัวบ่เปล่าแกอือเนาะโอเคครับเนี่ยดีก้าวมาได้ครับเนี่ยสุวิเลจูเลยไม่ต้องแกต้องแกบ่แล้วแม้ๆยายเนี่ยตัวสิ้นก้าวน่ะจนเราตีอ่ะครับเป็นประมาณ2ญาติก้าวเนี่ยดูฉันเราอยู่ครับครับแล้วตัวเนี่ยไทยอปุมูลีดิแหละ ดาเป้ดาดิเลยตีบาเรเนาะกูรู้เนเนี่ยตู้เสียเนี่ยภิยยาแก่ผู้เดอำมัดเนี่ยติงงานน่ะสกาลีดิบาเลยเนี่ยตู้เปล่าอยู่ดาลีเนี่ยจ้าวจาล่ะอืมทนตะลีบ่ตอกตะซาดอตอกตะซาดเป้โอเคดาใบแม้ตอกยีนซายังเปล่าได้สกาลีดิสิบาเลยโอเคครับจนอคณีฉิ่งที่ตู้เมียเมียอีตะเสร็จจ่องจนไม่ลุกแค่ผู้บ่าวเนาะโอเคดาติสาสกาบ่โอเคตู้เมียใส่ซีนอย่างไม่ลุกแค่ผู้บ่าวโอเคเบ้ท้อมาไม่ลุกจ่าบาเนี่ย เอ้ยหลูเปียวอยู่บ่าโอเคป้องมาเลยเออตอกตะซาเอาไว้มาไปเปียวล่ะบ่โอเคโจมาเลยเออจนเราจะเอาอำมาตย์เนี่ยตูเปียวแก่ผู้ล่ะตะคูสิเนี่ยจนเราอ่ะไอ้ตรงอ่ะที่มินทาดิลูชินเราลุกจ้ะแหละอื้อๆเฉยมาจนเราฉิดแต่มินทาอีพี่เนาะไอ้ตรงอ่ะลืมมูรุอ๋อจ่อๆรู้บ่เนาะเออเพิ่นเนี่ยคาจ้ะจนเราอัดแต่เดียวเปียวลงนี่ชาไปเลยปะป้องๆนี่ดิตองชีวินนี่ไปเต็มไปอ่ะตูจ้ะแต่คามาจนเราลงเปียวแก่อีอ่ะแม้อ่
ကျွန်တော်တို့အတွက်ခွန်ရေးတစ်ခုဆုံးဆုံးခဲ့ပါတယ်ဒါကျွန်တော်တရားခံပါပဲကျွန်တော်ခံပါတယ်ဘာခွန်ရေးလဲဆိုတော့အခုနိုင်ငံသားတို့သွားခွန်ရလာပြီနိုင်ငံသားကဟိုသွားပြီးဖြောပေးခွန်ရလာတဲ့ခါမျိုးကြတော့ဒီမင်းသားတွေပဲခေါ်တော့လူရှင်တော်အရင်သွားကမှာဆိုလေလူရှင်တော်အဖြစ်မင်းသားတွေပဲခေါ်ပြီးကျွန်တော်လူရှင်တော်တွေကနိုင်ငံသားသွားခွန်တော်တော်နည်းခဲ့ပါတယ်နော်ဒါကျွန်တော်ကြောင့်ပါဒါကျ
ဒီတော့ဒီတက်ပြန်မြင်နိုင်တော့တဲ့ကျလုံးလေးတွေအမှားရမပြောဘူးအမှားရအောင်လေးပြပြပြရတာခင်ဗျဟုတ်ကဲ့ဟုတ်ကဲ့ဟုတ်ကဲ့ဒါဆိုကျေးဇူးတင်ပါတယ်ကြည့်လိုက်ကြအောင်နော်ကိုတင်ညွှန်ရေကိုပြီးစီလားအော်ဝင်လဲဝင်နေစရာပါဟုတ်ပါတတိယလည်းရဟုတ်ကဲ့ဗျာဒါ तू ပြက်ခဲ့တဲ့ပြက်လုံးလေးတွေဟုတ်ကဲ့ကျွန်တော်တို့ပြန်ပြီးတော့လှုပ်ပြကြဟုတ်ကဲ့အော်တွေးကြည့်ပြန်တော့ဒီကောင်သေးတဲ့အချိန်တော်တော်ဒုက္ခပေးတယ်ကောင်ဘယ်လိုဒုက္ခပေးဟုတ်တယ်အော်မတင်းကြိုင်ကုန်းမှာလိပ်ပြခေါ်ခဲ့ပါဆိုလို့ကျွန်တော်လည်းတခါမှမလှုပ်ဘူးလှုပ်တာတခါတော့မသူ့အဝတ်အစားတွေပါလေထည့်ပြီးသွားတဲ့အိမ်ရောက်တဲ့အချိန်တခါမှပြောနေဆိုရင်တခါမှပြောရအောင်ဟုတ်ရဲ့လေတဲ့နေ့ကျတော့လည်းအတူတူပဲသုံးနေရလှဲပြီးတော့သူ့မှာစွန့်ကပ်ရတယ်သူတရားပါရမီအိမ်ဟုတ်တယ်နောက်မင်္ဂလာတုံးကချမ်းဟုတ်တယ်နောက်ဟိုဘရွှေတကုံကဘုံကြီးကျောင်းရွှေတကုံကဘုံကြီးကျောင်းရောက်တော့ဟာဆရာတော်ဖရာလို့အမဆရာတော်ဖရာဟိုတပည့်ကြီးပါလာပြီဖရာလို့ဆိုပြီးတော့ချင်းချပေးဘုံကြီးကဘဲနှုံးနဲ့အဲ့ထင်မှလေးလို့ပါတယ်လားမင်းမြင်လားတဲ့ဟုတ်တပည့်တော်တော့ဘယ်တိမလဲဖရာလို့အဲ့ပါလာတာပေါ့လို့ဆိုပြီးတော့ဒါမင်းတို့ဘယ်သွားဆွမ်းမှာတော့နဲ့အော်တပည့်တော်ဒီမှာရွှေတကုံကျောင်းဘေးအောက်ပဲဆွမ်းထားလိုက်တော့မယ်လို့
ไปอ่านน่ะยอมไม่เอามาไม่เล่าแน่แหละไอ้มันไม่ซ้อแน่แหละอะตู้แต่จี้แต่ปกโกยี้เว้ยแหละฮะฮะเออตะบี้มาบ่รู้ว่ามาอูพี่อ่ะล่ะลาลั้นโหเปลี่ยนบ่แหละอ๋อเนี่ยเซนนายจ้อนี่ตีนใหญ่งูเปลี่ยนบ่อ่ะเตยตะจี้ทุกข์ไปแหละก๋องด่าเค้าเนี่ยเมยบ่ทุกข์ไปแหละไม่เตยกินจ้อทุกข์ไปแหละมาบ่รู้เมยบ่ตั้วกะเลยเสียรอยี้ป่วยอืมเสียรอยี้ป่วยตั้วกะเสียรอยี้อ่ะตะโบจ๋าจนเราเนี่ยเอาไปไอ้เปียอ
เมนูเดียวต้องเต็งสิฮ่าเว้นตาเสียบ่ฮ่าเสียรอยาเยอะดีกว่าสุชะเลยสรุปเว้นตาซะโหญาญีก็เลยตะเงินเนี่ยปัดตะบีไล่ตัวแล้วบลูบ่ไม่ตีสิรอดีสุชะนี่กูย่ารอไอ้ป่ายเปลี่ยนลงย่าไปอะไรเนี่ยว่าเราอะถั่วลาได้พี่รอกูได้ย่นเนี่ยนี่ดิอะบ่ารู้อาเสียรอยาบ่รู้สุชะดาเมนูเต็งหาเต็งเลยสุจะสุแม่ลูได้พี่รอกูได้ย่นเนี่ยพ่อพี่ปะสันบ่ซ่าก้าวมู ตะบี้รอดูอารมณ์เปลี่ยนหลู่บาดเลยพะยาเดโอ้ยฮ่าโกเว้นตาราเยตะวะตะเปลี่ยนเนี่ยยัดตัวเลยโหเข้าจิบะสันซ้าจินหลู่တော့หมูบ่ดิโหเอ้ยบ่ต้องกินน่ะบ่มาบ่ปูอ่ะเนี่ยอะกูละคะเนี่ยชาไปถ่าบาพี่กูดิเอ๊ะๆถ้าตู้จองยาได้ปะสันดิสิเซียนชาไปดิสิเซียนตู้จองยาได้ปะสันเอาเด้เอาเด้เอาเด้ไอ้เหรอตู้เป็ดแค่เด้เป็ดลงนี่ สาท่องเนี่ยเปลี่ยนลงนี่เราเลิกไปมาเหมอ๋อเนาะอ๋อสาท่องเนี่ยมาสาท่องเนี่ยเปลี่ยนลงนี่โอเคเนาะอะไรนี่เลิกไปมาเหมโอเคอะท่องวินยาสุโอเคอะท่องวินมาล่ะอะท่องวินมั้ยฮะมึงเล่าน่ะพี่เลิกมาเป็ดเนี่ยแล้วเว้ยบันดีปัญญาชี้ๆเปียครับเนี่ยตะละคันงาอ่องเน็งก็ปี้บีเด้หึเป็ดเนี่ยเปียขะมยากูไปถ่าๆก็แล้วเว้ย 300 เจ้าไม่น่าอ๋อเฮ้ยดูดีอ่ะคันเอาเนี่ยก็ลุบเปลี่ยนเลยสรุปขะเนี่ยเนี่ยดีอ่ะรู้เนี่ยมาตําปูเนี่ยขะเนี่ยเนี่ยดีอ่ะรู้เนี่ยมาตําไม่ได้อ๋อไม่ได้อ๋อโง่โง่เหรอไม่เหี้ยเลยผู้เหี้ยเราทะลุงเอ๊ะเฮ้ยพอจะดุขะอี้จะมาเปลี่ยนลงอ่ะไม่โอ้ลุบๆๆซ้ําหมองแพงเอา งอกงอกงอกกาซวยงอกมึงนี่งาขะขะว่าย้ายไปดิมึงกาซวยงอกเปลี่ยนลูกเปยตะไม่ติดอ๋อสาเล่ถอกไปซะอ๋อเอ๊ะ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 เอ
ตาเนี่ยไม่ทอดมาเนี่ยทีไรจะเอาเนี่ยเนี่ยเราเปล่าเนี่ยยีบุ๋มยีนาติงข้ามาละอ๋อมาตุ๊ดาบุกเอาอยู่ๆทอดซ้ํามาอาจารย์เนี่ยไม่ทอดซ้ํามาเนี่ยเปียก้องมองยีนาติงข้ามาละตะบะชิงจั่วดูตะบะชิงจั่วดู ตะบะเชิงจั่วดีเลี้ยวงัดตับอยู่วิสานะลงปอกลงตาอะห่าบาเลยงามามีหนอมาไซเสียตัวไม่ตัวโอ้อะห่าดิเฮ้ยอ๋อยั่วๆเลยเปล่ามาแล้วไม่ดูละกองละกองอ๋ออ๋อละกองให้มาตายละกองติเนี่ยแม่มาละกองติเนี่ยแม่มาจะมากันโอโลจะมากันโอโล ยาจะดำสุดายาจะดำสุดาเจ็งด้วยบาบ่เจ้าเราไม่ชินดอกเจ็งด้วยบาบ่เจ็งด้วยบาบ่เอ็งเชี่ยกูซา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 เอ็งเชี่ยกูให้เงา เอ็งเชี่ยอยู่ภาษานี่อ่ะไอ้หนอเพิ่นละภาษานี่ล่ะบิโลโหโหชื่อสกาเปียวชื่อสกาเปียวอ่าไอ้แค่มาเปียวเนี่ยลีมูจิ้งกูบิลิสกาเปียวสกาเปียวเอ้ยบ่แล้วล่ะมาอองดีฮะตู่จ๋อเนี่ยอะไรอองดีฮะตู่จ๋อมุโลไม่เนี่ยมิ้นเก๋ไล่ติอะมุโลไม่เนี่ยมิ้นเก๋ไล่ติเนี่ยไปไล่เปลี่ยนแล้วกุบบ่ด่ามวยไปอูล่ะเพิ่นเนี่ยไปไล่เปลี่ยนแล้วกุบบ่ด่ามวยไปอูล่ะ กูรอเตียด้วยนี่บาบิโลซินเยไม่ท่องน่ะกูรอเตียด้วยนี่บาบิโลซินเยไม่ท่องกะบาบูซินเยกระเอาอมุรอทำเยกระเด้อ
อุรานอน้องตะขาตื่นบ่ก้องมาบีมั่งอ่ะตื่นบีมันไม่ได้ชะตาบีหรอกกูบ่มันนี่ ပါတယ်ဒီကွင်းလေးကဟိုမဆမ်းဘူးပြောပေမဲ့လည်းဘယ်တော့မှမယူတဲ့ကျွန်တော်တွေပါဟုတ်တယ်ဟုတ်တယ်ပြဟုတ်တယ်ဒီကလေးကပတ်သက်ပြီးတော့ကျွန်တော်အမတ်တရားတခုကြီးခဲ့ပြီးတော့ကျွန်တော်ဟိုတော့ကចောင်းသားအားသားဘောတော်ကြီးတော့ကကြပါကကြခါကျတော့အဲ့မှာပြတ်သက်တွေပေါ့နော်ဟိုဘောဒရိုက်တာတယောက်စီပြတ်သက်တခုစီလောက်ကြကြကျွန်တော်တို့ကဒရိုက်တာဦးစိန်တမ်းမင်းနဲ့ကိုမော့နဲ့အတူကျွန်တော်တို့
ตัวไตดาတော့မဟုတ်တော့ဘယ်နဲ့ပြလုံးနေရှေရှေပြီးသူတို့တွေကကြတာကာရတာကိုမကကြင်နေပြန်ဒါလည်းအဲ့လိုပါညနေနေတောက်တာကျွန်တော်နဲ့သူတောက်တာနောက်ဆုံးနေ့ဆိုရလေလीအပြောပါအဲ့မှာအဲ့ငအောင်ဆိုပြီးတော့သူဝလုံးနေအဲ့ပေါ်မှာချင်းတာဒီစနယ်တက်ရိုက်တာဟုတ်တယ်ဦးမိုးကြီးကငအောင်ဆိုရတဲ့တန်းကျတော့ထွက်ပြီအားဒီကောင်လာရင်ပြေးတာတန်းတယ်ကျွန်တောအဲ့ဒါတွေတော့အမှတ်တရပါတယ်ဒီကောင်ကလု
ก้องๆขันไปแล้วยกขันแล้วครับเนี่ยฉะนั้นแล้วอ่ะมาเตียบาเลยฉะนั้นจုံเนี่ยหลุชินเนาะเดี๋ยวมาสุดอ่ะญิปัดนี้ไปบ่เนาะหอดๆอะตาหนองลุไล่ไอ้อะตาลีหนาเนี่ยกูก็เป็ดลงไม่เป็ดไหนตัวสุดเป็ดดาเราบ่ดีๆญิปัดเนี่ยนี่ก่อแรกกัดเนี่ยโดดๆอ่ะโดดอย่าหลุชินเนาะดิสุดาฉันเนี่ยเตียวเนี่ยเตียวส่งญาไปสุดเป็ดลงนี่เบี้ยอยู่หลุจ้ะครับดิไปไปอย่ารอเป็ดลงนี่เบี้ยหลุไม่อ่ะรอเป็ดลงเนี่ยท
ไก่กูผ่านี่พี่เนาะกระยะตรีทาสุรมาไอ้แต่มาเอาไม่ได้หาဟုတ်ပါတယ်အဲ့တော့ကိုမော့စုံလာတော့ဘာပြောပြောကျွန်တော်တို့เนี่ยအတူပေးသက်ကလည်းညှောကြပါတယ်ဟုတ်တယ်เนาะအကယ်ဒမီရပြီအကယ်ဒမီရတဲ့အချိန်မှာလည်းပေးသက်တွေအရင်ဝမ်းသာဝမ်းသာနေတဲ့အချိန်ရစီခြင်းနဲ့ပေးသက်ကအများကြီးကိုနှစ်ပေါင်းများများစွာလည်းစောင့်နေကြရပြီဆိုတော့တအားဝမ်းသာအချိန်မှာပဲရုပ်ပြက်ကိုလွန်သွားရှာလွန်သွားလားအဲ့တော့ဘယ်နှစ်အသက်ဘယ်လောက်မှကိုလွန်သွားတာလဲ59နှစ်59ဟုတ်တယ်ခင်ဗျာ59နော်59နှစ်ဆိုတော့အများကြီးငယ်ပါသေးတယ်ရုပ်ဆောင်လို့ရငယ်သူနဲ့ငါနေကရွယ်လူပဲကွာဟုတ်ဟုတ်59ဟုတ်ပါသူလည်းစနေစားငါလည်းစနေစားဟုတ်ဟုတ်အဲကွာရေကလပိုင်းတော့ပဲကြည့်ပြီဩလို့လားဟုတ်အဲ့တတိသားပေါ့တိတ်တော့ကွာပေါ့တိတ်တော့ဟုတ်သူလည်းစနေစားပဲကိုလည်းစနေစားနေလိုက်လားဆိုညာဟုတ်ကဲ့ဟိုဘာယောဂါနဲ့စုံလာလဲသူအသေးပေါ့အသေးပေါ့နော်အသေးပေါ့ထုံစံတိုင်းပေါ့ထုံစံတိုင်းပေါ့ညသမားရဲ့ညသမားရဲ့ပြန်ထားကြပေါ့မကြခင်ဖြစ်တော့မနေကျွန်တော်ကထုံးစံတွေ့ပြီးကျွန်တော်နှလုံးလာထိတယ်ကိုပြီးစီလို့ပေါ့နော်သွားတော့သွားကြမှာပါဗျာဒါပေမဲ့တနည်းတော့သွားကြမှာပါဟိုတက်တန်းစီလေးနေပြီးတော့ကိုတက်တန်းသမီးလေးပြေးတက်ဖြစ်စီပြေးတယ်ဆန္ဒလေးပါပဲနော်အဲ့တော့ဟိုသူဒီမျိုးဆက်အနေနဲ့တော့ကြံခဲ့ပါနော်ဟုတ်ပါကြံခဲ့ပါလေအခုလက်ရှိထိုက်ဆန်ဆိုတာသူသားအချင်းထိုက်ဆန်မော့ထိုက်ဆန်မော့ထိုက်ဆန်မော့ဆိုပြီးတော့မင်းလာရိုက်နေပါတယ်ဟုတ်ကဲ့ဟုတ်ကဲ့အငယ်ဆုံးကောင်တော့မှလူရှင်တော့ဖြစ်ချင်းဖြစ်ဦးမှာအဲ့ကောင်လူရှင်တော့မြင်တာကိုကောင်ကမင်းသားမြင်တာအကြီးကောင်ကထိုက်ဆန်မင်းသားမြင်တာဟုတ်ပါပြောပြောတကယ့်ကိုပေါ့နော်ရှမ်းရှမ်းတောက်ကြော်ကြားခဲ့တဲ့မြန်မာပြည်အနှံ့ပေါ့နော်ဒီမကကပတ်တီတီမှာရောက်နေတဲ့မြန်မာလူမျိုးအားလုံးကလည်းသိတယ်သိတယ်သိတယ်ကိုမော့သူ့ရဲ့နာမည်ကြီးမှုအတိုင်းတာတော့ပေါ့ပြောပြမတက်လောက်အောင်ပါဟုတ်တယ်ဟုတ်တယ်နော်အဲ့လိုလူမျိုးတယောက်တော့အသက်50ကျော်60တောင်မပြည့်ခင်ကွလွန်သွားတဲ့ခါကျတော့လေဒါယူကြီးမြမိသားစုနဲ့သူပရိသတ်ကောကျွန်တော်တို့ကဝန်းနေခဲ့ရဝန်းနေခဲ့ရတော့အဲ့တော့ဘာပဲပြောတည်တော့တည်ကြမှာကြီးပဲပေါ့နော်တိုးတော့လေအဲ့လိုပေါ့ဟိုအချိန်မရောက်ခင်လူကွလွန်ချိန်တိုင်းခင်ကွလွန်သွားတာတော့အချိန်ဆိုးပါအချိန်ဆိုးတာကျွန်တော်တို့လည်းနှမျိုးကြာကောင်းလူပရိသတ်တည်းနှမျိုးကြာကောင်းတယ်အခုချိန်မှာကျွန်တော်တို့ရဟိုကျွန်တော်ကိုကျွန်တော်တိတ်မပိုင်ရတော့ပရိသတ်ကိုဖျော်ပြပရိသတ်ပိုင်တယ်အဲ့တော့နောက်ကလေးတွေကိုပြောချင်တာတော့ကိုငါပဲကွာငါတောက်တာပါပဲငါကစားတာနေစင်းလို့နေမဆိုင်ရုံဆိုတော့ကျွန်တော်တို့နောက်မှာပိတ်သက်ရှိတယ်ဟုတ်တယ်ပိတ်သက်ကိုနည်းနည်းလေးတော့ဟိုအားနာပြီးတော့တလေးရှိပြီးပို့ပြောချင်ပါတယ်တက်ရှိတော့နော်တမိုင်လေးကူဆိုင်ကြတော့အဲ့ဒါလေးပြောချင်ပါတယ်ဒီလိုပိတ်သက်ချင်အောင်ဒီလိုပိတ်သက်လက်ခံအောင်ဖြစ်လာတဲ့အမှုပညာကမှဘလောက်ထိကြိုးစားရဟုတ်ကဲ့ဘလောက်ထိရင်းနှီးမြှုပ်နှံကြရင်းနှီးရတယ်အဲ့ဒီဟာဒီငငယ်ရွယ်နဲ့ဆုံးရှုံးသွားမှာအမြတမ်းနှမျောရရကောင်းပါတယ်ကဲဒါကြောင့်ဟိုဟာတာချစ်တဲ့ပေးတယ်များခင်ဗျာလူရှင်တော်တွေကိုချစ်ခင်နှစ်သက်အားပေးကြတဲ့မိဘပြည်များခင်ဗျာကျွန်တော်တို့ရဲ့ဒီနေ့ဖို့ဟာတတတအစီအစဉ်လေးကဒီများနဲ့ပဲနားပြစေနောင်
ဒီတစ်ပတ်ကျွန်တော်တို့ဒီများနဲ့နားကုန်လို့ရပါခင်ဗျာ